လုပ်ငန်းငယ်လေးတွေမှာအများဆုံးဖြစ်တဲ့ပြဿနာတစ်ခုကလုပ်ငန်းငွေနဲ့ကိုယ်ပိုင်ငွေကိုမခွဲထားတာပါလုပ်ငန်းတွေကငွေကိုကိုယ်ပိုင်အသုံးစရိတ်နဲ့ရောသုံးလိုက်တယ်ကိုယ်ပိုင်ငွေနဲ့လုပ်ငန်းရဲ့ကုန်ကျစရိတ်တွေကိုပြန်ပေးလိုက်တယ်နောက်ဆုံးမှာလုပ်ငန်းကတကယ်အမြတ်ရှိလားမရှိလားမသိတော့ပါဘူးလုပ်ငန်းငွေနဲ့ကိုယ်ပိုင်ငွေရောနေတဲ့အခါမှာလုပ်ငန်းကတကယ်ပဲကြီးထွားအောင်မြင်နေတာလားကိုယ့်ရဲ့ငွေတွေပဲတုံးရင်းနဲ့ကိုကပဲထောက်ပံ့နေရတာလားဆိုတာကျမတို့မသိတော့ပါဘူးဒီလိုပြဿနာကိုဖြေရှင်းနိုင်ဖို့လုပ်ငန်းကြီးချင်ရင်စီကံတစ်ခုထားပါလုပ်ငန်းငွေကလုပ်ငန်းအတွက်ကိုယ်ပိုင်ငွေကကိုယ်ပိုင်အသုံးအတွက်ဒီလိုခွဲနိုင်တာဟာ financial discipline ရဲ့အစဖြစ်ပါတယ်အကောင်းဆုံးစနစ်က equation ပါတယ်အကောင့်ကိုခွဲပါစရင်းတွေခွဲထားပါလုပ်ငန်းရှင်အနေနဲ့မိမိကိုယ်တိုင်အတွက်လားစာငွေကိုကြိုတင်သတ်မှတ်ထားပြီးတော့မှသုံးပါလုပ်ငန်းငွေနဲ့ကိုယ်ပိုင်ငွေကိုလုံးဝမရောပါနဲ့ဟုတ်ကဲ့ကျွန်မစောညင်အေးပါလုပ်ငန်းရှင်များအတွက်ကြိုးရှိစေမဲ့တန်နာရေးနဲ့စီးရင်ဆိုင်ရာဘုဒ္ဓတွေကိုဆက်လက်မျှဝေပေးသွားမှာဖြစ်တဲ့အတွက်ကျွန်မရဲ့ page ကို follow လုပ်ထားပေးပါအောင်ကျေးဇူးတင်ပါတယ်ရှင်